Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြပြသွားမှာတော့ page quality award ဖြစ်တဲ့အစားအစိမ်းအောင်ဖြစ်အောင်ဘယ်လိုပြင်သွားရမလဲ Facebook တင်ကိုဘယ်လို affiliate တင်ပြီးသွားရမလဲဆိုပြီးဒီနေ့ဒီပြအားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဒီ page က intellectual property ဆိုမှာ copyright 3ချိန်တည်ရပါတယ်ဒီ page ကကျွန်တော်ကို service အပ်တာဒီနေ့နဲ့ဆိုရင်10ရက်17ရက်ရှိတော့ခဲ့တဲ့အတွက်ကြောင့်ဒီ page ရဲ့ recommendation ကျွန်တော်တစ်ချက် check out လုပ်ပြီးသွားပါမယ်ဒီမှာတစ်ချက်ချင်းမစင်းဒီမှာအစင်းရပြမယ် content is recommendation ဆိုပြတယ်အောက်မှာဆိုရင်အစင်းရပြမယ် pages no violation ဆိုပြတာပါနော်ဒီ page ကကျွန်တော်တို့ search and subs အတော့ဆိုရင်ဒီနားမှာ overall လေးပြမယ် content flat ပါညာဆိုပြတယ်အောက်မှာဆိုရင် too many violation ဆိုပြီးခဏလေး overall လေးပြတယ်ဒီလိုနားမှာ overall လေးပြပြီး content flat too many violation ပြလို့ရှိရင်ကျွန်တော် page မှာ post အသစ် content အသစ်ဘယ်လောက်ပဲတင်တယ်လူအများစီမြောက်ပဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကျွန်တော် reach engagement ကျတော့ခဲ့တယ်ဒီ page ကိုကျွန်တော်ပြုပြင်လိုက်တဲ့အချိန်မှာ10ရက်17ရက်ပြည့်တဲ့အချိန်မှာတော့ဒီ page မှာဆိုရင်အားလုံးအစိမ်းအပြမှာ content is recommendation ဆိုပြတယ် content is recommendation ပြတော့ခဲ့ပြီဆိုရင်ဒီ page မှာ post အသစ် content အသစ်တင်ပြီးတော့မှဆိုရင်ဒီ page မှာ follower 10k ရှိရဆိုရင်အဲ့ဒီ 10k စီအားလုံးစီမှာ note ရောက်တော့ခဲ့တဲ့အတွက်ကျွန်တော် reach engagement ကောင်းလာတယ်ဒီ page မှာ follower မဖြစ်သေးတဲ့အခြားလူတွေစီလည်းဒီ page မှာတင်ထားတဲ့ content ကသူတို့ Facebook account မှာ automatic ရောက်တဲ့အတွက်ကြောင့်မို့ follower အတစ်တိုးလာပြီးမှတကယ်လို့ page ကစေအောင်နေဆိုရင်ဇေယျအောင်စဝဲအဆင်ပြေလာမယ် post reach engagement တက်လာခဲ့ပြီးအလုပ်တိုင်းပါနဲ့အားလုံးအဆင်ပြေလာမှာပေါ့နော်ဒီမှာတစ်ချက်ချင်းဆိုရင် pages no violation ပြထားပါတယ်အဲ့တော့ကျွန်တော်ဒီ page ကိုလေးတစ်ချက်ပြန်သွားမှဆိုရင်ဒီနားမှာ overall ဖြစ်ပြီးအောက်မှာဆို straight 3ကြီးပြတယ်ဒီ straight 3ကြီးနဲ့ဒီ overall လေးကိုဘယ်လို fix လုပ်ပြီးသွားရမလဲဘယ်လို report စပြီးတင်သွားရမလဲဆို step by step လုပ်ပြီးကျွန်တော်ပြပြပေးမယ်ပထမ step အနေနဲ့ကျွန်တော်ဒီမှာနားလေတော့ပေါ့ကျွန်တော်ပြပြပေးမယ်ဒီ page မှာမတိနားမလဲပဲနဲ့ကိုယ်ပိုင် video မဟုတ်ပဲနဲ့ YouTube မှာတင်ထားတဲ့ video အခြား page အခြား WhatsApp မှာတင်ထားတဲ့ video တွေကို element ကို download ဆွဲပြီးတခြား edit မလုပ်ပဲနဲ့သူရဲ့ page မှာတင်ပြီးသွားတဲ့အတွက်ကျွန်တော်ဒီမှာ straight 3 YouTube မှာ page ကိုလေး over ပြတ်ခဲ့တယ် page recommendation မှာအားလုံး flat ပြတ်ခဲ့တယ်ပေါ့နော်ဒါကြောင့်ကျွန်တော်ပြပြင်လိုက်တဲ့အချိန်ကျမှဒီစိန်တော့ခဲ့တယ်အခုတော့ဒီဥစ္စာကြံခဲ့တဲ့အတွက်ကျွန်တော်ဒီဥစ္စာ request ပြီးတင်ဖို့ဒီနေ့ပတ်သက်ပြီးကျွန်တော်ပြပြပေးမယ် video ရဲ့အဆုံးနားနေမှာ page နဲ့ပတ်သက်ပြီးရှောင်းရအောင်နဲ့ပတ်သက်အားလုံးကျွန်တော်ပြပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော် request ပြီးတင်မှုဒီ link လေးဖွင့်ထားရှိရတယ်ကျွန်တော်ဒီ link နဲ့တစ်ဆင့်ကျွန်တော် request ပြီးတင်ပြီးတော့မှဖြစ်တဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးတော့မယ်ဒီမှာဆို copyright affiliate form ဆိုရှိရကျွန်တော် page မှာဒီ strike 3ချိန်ထိထားတဲ့အတွက်ကျွန်တော်ဒီနေရာနဲ့မဖြစ်မနေ request ပြီးတင်မဲ့အတွက်ကျွန်တော်ဒါတစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော် page နာမည်ရေးထည့်သွားမဲ့အတွက်ကျွန်တော်ဒီ page home တစ်ချက်လာပြီးမှ page နာမည် copy မယ်တကယ်လို့ကျွန်တော် username copy ကူးထည့်လိုက်ရတဲ့ဒါပေမဲ့ page နာမည်ပိုပြီး right ဖြစ်တဲ့အတွက်ကျွန်တော် page နာမည်ထည့်လိုက်မယ်ပြီးလို့ရှိရင်လက်ရှိကျွန်တော်သုံးတဲ့ email တစ်ခုကျွန်တော်ထည့်သွားမယ်ဒီ Facebook team ကို request ပြီးတင်သွားတဲ့ဆိုရင် Facebook team ကလည်း review လုပ်ပြီးမှကျွန်တော်တို့ email မှာ respond လုပ်ပေးတဲ့အတွက်ကျွန်တော် email တစ်ခုထည့်ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီ user တစ်ချက်နေမှာကျွန်တော် page ရဲ့ URL link ထည့်သွားမယ့်အတွက်ကျွန်တော်ဒီကိုအချက်ပြန်လာမှာ page link copy ပြုမယ်ပြီးလို့ရှိရင်ကျွန်တော်ဒီနောက်တစ်ချက် page လို့ထည့်ပြီးမှဒီမှာဆိုလို့ရှိရင် request ပြီးတင်မှာစာသားကျွန်တော်တခြားလေးရေးပြီးထည့်သွားမယ်ကျွန်တော် page ကဘာကြောင့်ဒီလို flat ဖြစ်သွားခဲ့လဲဘာကြောင့် straight TV over ဖြစ်သွားခဲ့လဲဆိုတော့အကြောင်းပြပြပြီးတခြား explain လုပ်ပြီးသွားမယ်အတွက်ကျွန်တော်အဲဒီစာကျွန်တော်ဒီမှာအစင်းလုပ်ပြီးထားတာရှိရတဲ့ကျွန်တော်ဒီစာလေးတစ်ချက် copy ပြီးထည့်သွားရမယ်အဲ့တော့ကျွန်တော်ဒီ page ရဲ့ URL တစ်ချက်ထည့်မယ်တော့ဒီမှာ page link ဆိုတဲ့နေရာမှာကျွန်တော်တို့ page ရဲ့ link တစ်ချက် page လို့ထည့်မယ်ပြီးလို့ရှိရင်ဒီနေရာမှာတစ်ချက် page လို့ထည့်မယ်အင်္ဂလိပ်ဆိုကျွန်တော်ဒီစာလေးတစ်ချက် copy ပြရပါမယ်ပြီးရင်တော့ကျွန်တော်ဒီအောက်နားတစ်ချက်ပြန်လာပြီးမှဒီတစ်ချက် page လို့ထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာ page quality over screenshot နဲ့ပတ်သက်ပြီးထည့်သွားမယ့်အတွက်ကြောင့်မို့ဒီဥစ္စာကျွန်တော်တစ်ချက် screenshot ဆွဲလိုက်ပါမယ် okay ကျွန်တော်ဒီမှာ screenshot ဆွဲလို့ပြီးတော့ခဲ့ပြီဆိုဒီညာတစ်ချက်ပြန်လာပြီးမှဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာတစ်ချက်နေပြီးမှတစ်ချက်ထည့်လိုက်ပါမယ်ဒီခဏစောင့်ပြီးဆိုကျွန်တော်ဒီညာနဲ့ send ဆိုတော့ပို့လိုက်ပါမယ်ကျွန်တော်ဒီနာခဏစောင့်မှာ I know robot တစ်ချက် click နေပြီးတော့ပြီးမှကျွန်တော်ဒီအောက်ကနေ submit ဆိုပြီးနေပြီးတော့မယ်ကျွန်တော် file set နဲ့ကြီးနေတယ်ကျွန်တော်ခဏလေးစောင့်မယ်ပုံမှန်အဖြစ်1500အမြဲ1000 set ထည့်သွားမယ်ဆိုတော့ file ကနေမြန်တာပေါ့ကျွန်တော်ဒီ Facebook AI ဘက်ကတစ်ခါ second ဖတ်တယ်ကျွန်တော်လည်းကြားတယ်ဒီမှာတစ်ချက်ကြည့်မှဆိုရင် from submit successfully ဆိုကျွန်တော်ပို့တဲ့လုံးဝ on လုပ်ခဲ့တယ် Facebook ဘက်ကနေကျွန်တော် review လုပ်ပြီးမှကျွန်တော်ရဲ့ email မှာ respond လုပ်ပြီးလာမှာပေါ့နော်တကယ်လို့ကျွန်တော် page မှာဘယ်လိုအမှားမျိုးကျန်ခဲ့သေးလဲဘယ်လို criteria မျိုးနဲ့ကျန်သေးလဲဆိုပြီးသူကပြောပြလာမယ်ဒါပေမဲ့ဒီ page ကိုကျွန်တော်တခြားလေးအသေးစိတ်စစ်ဆေးပြီးမှလုပ်ထားတဲ့အတွက်ကြောင့်မို့ page recommendation နဲ့အစင်းအောင်ဖြစ်သွားခဲ့တဲ့အတွက်ကြောင့်မို့ဒီ page က 100% စီးမယ်အဲ့တော့ကျွန်တော်ဒီ user တစ်ချက် okay နေပြီးမှနောက်ထပ်တင်နေကျွန်တော် request ပြီးတင်ပြီးသွားမယ်အတွက်ကြောင့်မို့ add link ကိုကျွန်တော်ဒါလိုက်သွားလိုက်ပါမယ်ကျွန်တော်ဒီနေရာရောက်ပြီဆိုရင်ဒီ user လေးတစ်ချက်နေမှလည်းအောက်ဆင်းသွားပြီးကျွန်တော် home page တစ်ချက်ရွေးထည့်မှာဒီမှာဆိုရင်အခုနစာသားလေးဒီစာသားပေါ့နော် copy ကူးပြီးမှဒီမှာတစ်ချက် page လုပ်ပြီးထည့်သွားမယ်ပြီးလို့ရှိရင်အခုနကကျွန်တော် screenshot ဆွဲလိုက်တဲ့ over page quality over တစ်ချက်ထည့်ပြီးမှကျွန်တော်ဒီကနေ submit ဆိုပြီးနေပြီးတော့မယ်
ကျွန်တော်ဒီမှာခဏစောင့်ပါဒီလိုမျိုးဖြစ်တော့ခဲ့ပြီဆိုရင်တော့နောက်ဆုံးတနေရာတွေကို save တင်တော့ပြီးမှ page နဲ့ပတ်သက်ပြီးရှောင်းဆန်နဲ့ပတ်သက်အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးမယ်ကျွန်တော်ဒီနေရာလာမယ်ဒီနေရာလာပြီးဆိုရင်ကျွန်တော်ဒီမှာ page URL ထည့်တော့မယ့်အတွက်ကြောင့်မို့အခုနကတော့ကျွန်တော်ဒီမှာထည့်လိုက်တဲ့ page URL တစ်ချက်ပြန် copy ပြီးမှဒီမှာတစ်ချက် page လုပ်ပြီးထည့်လိုက်ပါမယ်ပြီးလို့ရှိရင်ဒီမှာ page နဲ့ပတ်သက်ပြီးပေါ့နော်ကျွန်တော် page ကဘာကြောင့်ဖြစ်လဲဆိုတော့အကြောင်းပတ်သက်ပြီးတစ်ချက်ပြန် copy ပြီးနဲ့ပြီးကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးထည့်မယ်နောက်တစ်ခုကျွန်တော် page quality အဝါရဖြစ်တဲ့ screenshot တစ်ချက်ပြန်ထည့်မယ်အားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီကနေ့ submit ဆိုပြီးနေပြီးတင်လိုက်ပါမယ်ဒါလည်းဒီ from submit successfully ဖြစ်တော့ခဲ့ပြီကျွန်တော်ဒီ user တစ်ချက် okay နေလိုက်ပါမယ် okay နေလိုက်ဆိုကျွန်တော်ဒီမှာခဏစောင့်ပါတော့ဒီပုံစံအတိုင်းပြပြီးဆိုမှလည်းကျွန်တော်ဒီတခြားဘက်ကိုကျွန်တော်ထွက်သွားလို့ရတယ် tab active ပေါ်လို့ရတယ်တကယ်လို့ကျွန်တော် Facebook ဒီမှာ live chat ထိုင်တော့ချင်တယ်ဆိုကျွန်တော်ဒီကနေ့ basic business health center တစ်ချက်နေမှာ Facebook ဒီမှာ live chat ထိုင်တော့လို့ရတယ်ဒါပေမဲ့ Facebook တင်ဘက်ကအခုနောက်ပိုင်းမှာ auto system နဲ့ AI system နဲ့တွားတဲ့အတူတူမျိုးသူတို့ဘက်ကနဲ့ live chat ထိုင်လို့မရဘူးဒါပေမဲ့တချို့တလီဒေါ်လာကျွေးတဲ့ case မှာရတယ်ဒါပေမဲ့ live chat ထိုင်လို့ရလေထိုနည်းလည်းကောင်းပါပဲဘယ်နေရာတွေကို save တင်ပြီးတွားရမယ်ဆိုသူတို့ပြပြပေးတယ်ပေါ့နော်ဒါပေမဲ့ဒီ page ကိုကျွန်တော်တေချာ system လုပ်ပြီးထားတဲ့အတွက်ကြောင့်ဒီ page ကတင်နေခြင်းပြန်ပြီးစင်တော့ခင်မယ်အခုဆိုရင်ဒီ page owner လည်းကျွန်တော်တေချာလေးနဲ့ video file အသေးသေးကျွန်တော်ရှင်းပြပေးတယ် page quality ဘာကြောင့်ဒီလိုဖြစ်သွားခဲ့တယ်လူကြီးမင်းဘက်ကနဲ့ဘယ်လို content မျိုးတင်သွားမယ်ဘယ်လို edit လုပ်ပြီးသွားမယ်အားလုံးပြပြရှင်းပြချင်မှာဒီ page owner ဘက်ကအခုဆိုရင်ဘာအမှားမှမလုပ်ဘဲနဲ့တေချာလေး content မှန်တင်ပြီးသွားတယ်ပြီးလို့ရှိရင်လည်းဒီဥစ္စာဘာကြောင့်ထိလဲဆိုအခုနကျွန်တော်ပြပြပေးတယ်တကယ်လို့ကျွန်တော် page မှာကိုယ်ပိုင် video မဟုတ်ဘဲနဲ့အခြားတင်နေရ video တွေကို copy လုပ်ကြတင်ချင်ဆိုရင်အဲ့ဒီ video download ဆွဲထားပြီးတေချာ edit လုပ်ပြီးတင်လို့ရတယ်အဲ့ဒီ edit လုပ်ဖို့လည်းပတ်သက်ပြီးကျွန်တော်ဒီတိုင်းပြောနေတာနားမလည်ဘူးပေါင်းများတော့ဖြစ်မဲ့အတွက်ကြောင့်မို့ကျွန်တော် channel ကျွန်တော် page မှာ copyright video copyright လုပ်ရင်ဘယ်လို editing လုပ်ပြီးတွားရမလဲဆို edit အလိုက်ကျွန်တော် video တွေလုပ်ပြီးတင်ပေးထားတဲ့ error တစ်ချက်ပေါ်ကြည့်နိုင်ပါတယ်အားလုံး step by step လုပ်ပြီးကျွန်တော်ရှင်းပြပေးထားတယ်တကယ်လို့ကျွန်တော် page ကဇာတ်နဲ့ page တစ်ခုဖြစ်တယ်ဇာတ်နဲ့ page အနေနဲ့ကျွန်တော် copy တက်ပုံပါညာတင်ချင်တဲ့အခြား page အခြား website မှာတင်ထားတဲ့တက်ပုံတွေအလွယ်တကူ download ဆွဲပြီးတင်ချင်တဲ့ဆိုရင် copyright မလာအောင်အဲ့တက်ပုံ download ဆွဲလိုက်ပြီးအဲ့တက်ပုံကျွန်တော်နည်းနည်းလေး crop လုပ်ပြီးမှတက်ပုံပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်ဒါမှမဟုတ်ရင်ကျွန်တော်တို့အလုံးနဲ့သက်ဆိုင်တဲ့စာသားတစ်ခုခုရေးထည့်ပြီး page မှာတင်တော့ဆိုရင် reuse content copy content looking ပါတယ် page မှာတစ်ခေါက်တင်ထားတဲ့တက်ပုံ not ချင်းပြန်တော့တုံးလို့မရဘူး page မှာတင်ထားတဲ့တက်ပုံပြန် download ဆွဲပြန်တင်မစင်နောက်တစ်ချိန်ပြန် edit လုပ်ပြီးတင်တော့ဆိုရင်အားလုံးအဆင်ပြေမယ် page မှာတင်ထားတဲ့ post content တွေကို page admin page owner ကိုလည်းအခြား group မှာလုံးဝ sharing လုပ်လို့မရပါဘူး okay ဒီနေ့ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်မယ်အားလုံးမနားလေသဘောပေါက်ပြီးကျွန်တော်မျှော်လင့်ပါတယ်ဒီ page က page quality ပြန်စဉ်းစားချက်ဖြစ်စဉ်ကျွန်တော်ရဲ့ page ကျွန်တော် channel မှာ video လေးနဲ့ဖြစ်စီဒါမှမဟုတ် screenshot ဖြစ်စေကျွန်တော် screenshot ရိုက်ပြီးမှကျွန်တော်တင်ပေးမယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်